ပြီးခဲ့တဲ့ blog မှာကျွန်တော် Fremont Street ကနေနေကင်းဘက်ပြန်လာပြီးတော့ဒီ Las Vegas Strip မှာ24နာရီပြေးဆွဲနေတဲ့ Duke Bus ကိုစီးပြီး bus ကားပေါ်ကနေဘယ်နေရာသွားမလဲကြည့်နေရင်းနဲ့ Circus Circus ဆိုတဲ့ hotel casino ရှေ့ကိုရောက်တာနဲ့ဒီ hotel မှာ free show တွေရှိတယ်ဆိုတာလည်းကိုယ်သိထားတော့အပြင်မှာလည်းအရန်ပူတာနဲ့ဒီ hotel ထဲမှာခဏဝင်ပြီးတော့အချိန်ဖြုံးလိုက်မယ်ဒီ hotel ရှိကမုတ်ဦးကြီးကတော်တော်မိုက်တယ်ပြင်မှာဆိုရင်အကြီးပဲပြီးတော့သူကမီးတွေလည်းအများကြီးထွန်းထားတာထဲမှာတော့တခြား Las Vegas က casino hotel လိုပါပဲလောင်းကစားလုပ်တဲ့ slot machine တွေအများကြီးတွေ့ရတာပေါ့အဲ့ဒီ slot machine တွေအပြင်ခုလိုဖျားပွဲတွေလိုမျိုးမှာစောတဲ့ game တွေလည်းအများကြီးရှိတယ်အဲ့ဒီ game တွေထဲမှာခုလို common ကလအုပ်တွေပြေးတဲ့ game တွေကတော်တော်စိတ်ဝင်စားစရာကောင်းလို့ဘယ်လိုစောရလဲဆိုတာသိအောင်စောင့်ကြည့်ခဲ့ပါတယ်ပန်းနိုင်ရောက်သွားရင်သူကအယုတ်ရတာပေါ့နော်ဒီ Circus Circus Hotel Casino မှာသူက free show တွေရှိတယ်ကျွန်တော်သိတဲ့လောက်ကတော့သူကတနားရီချားတစ်ခါရှိတယ် show တွေကတစ်ခုနဲ့တစ်ခုမတူကျွန်တော်ရောက်သွားတဲ့အချိန်ကတရုတ်ဂျွန်ဘာလို့ဟာမျိုးလုပ်မှာပေါ့အဲ့ဒါနဲ့ကျွန်တော်လည်းစောင့်ကြည့်ခဲ့ပါတယ်
တော်ဒီမလာခင်ကကျွန်တော် Fremont Street ကိုနေ့လည်ရောက်သွားတယ်ပြီးတော့ Fremont Street ကိုကျွန်တော်ကညမောင်တဲ့ချိန်မှာလည်းဆက်သွားခြင်းသေးတယ်အဲ့တော့ကြားထဲမှာမမောင်မချင်းကျွန်တော်ဒီ Las Vegas Street area မှာအချိန်ဖြုံးနေတာပေါ့ဒီ Las Vegas Street area မှာကျွန်တော်ဒူးဘတ်ကိုစီးပြီးတော့ရှောက်သွားနေတာပေါ့ကျွန်တော်ကဒီ Las Vegas မှာနေတော့ကဘတ်စကားလက်မှတ်ကို3ရက်စာဝယ်ထားတဲ့အတွက်3ရက်အတွင်းမှာဒီဘတ်စကားကို unlimited စီးလို့ရတာပေါ့နော် Medical Street area ထဲမှာအခုကျွန်တော်သွားနေတဲ့နေရာတွေကလမ်းလျှောက်သွားရင်လည်းရောက်တော့ရောက်တယ်ဒါပေမဲ့ဘတ်စကားကအတွက်ကိုပတ်စံပေးထားတော့ဘတ်စကားပဲစီးပြီးတော့သွားနေတာပေါ့အခုကျွန်တော် Circus Circus Hotel ကနေပြီးတော့အပြန်မှာဒူးဘတ်ကိုစီးပြီးတော့ Strat Tower ဘက်ကိုသွားနေတာအဲဒီ Strat Tower ပေါ်မတက်ခင်အဲဒီ Strat Tower နာက World Largest Gift Shop Bonanza ဆိုတဲ့နေရာမှာကျွန်တော်ခဏဝင်ကြည့်ခဲ့ပါတယ်လက်ဆောင်ပစ္စည်းတွေကတန်တယ်တော်တော်စုံတယ်လိုချင်စရာတွေအများကြီးတွေ့ခဲ့တယ်ဒါပေမဲ့ကိုကနောက်တနေရာပြီးတနေရာထပ်သွားအောင်ပါဆိုတော့ဝယ်လိုက်ရင်တည်နေရမှာဆိုလို့ဘာမှတော့မဝယ်ခဲ့ပါဘူးဒီဘီယာခွက်လေးဆိုရင်တော်တော်မိုက်တယ်သူကခွက်ထဲမှာဘီယာထည့်ထားသလိုပေါ့အမှန်ထဲမှာကြိုက်တဲ့ဟာထည့်ပြီးတော့တောက်လို့ရတာပေါ့နော်ဒီ gift shop ကသူ့နာမည်အတိုင်းပဲ World Largest Gift Shop ပေါ့နော်ထဲမှာပစ္စည်းတွေတော်တော်ကိုစုံတာ gift shop 4-5ဆိုင်လောက်တနေရာထဲမှာပေါင်းပြီးဖွင့်ထားသလိုပုံစံမျိုးဖြစ်နေတယ်ကျွန်တော် Circus Circus Hotel နဲ့ဒီ gift shop မှာအချိန်နည်းနည်းဖြုံးပြီးသွားတော့ညနေနေစောင်းလာပြီခုကျွန်တော် Strat Tower ဘက်ကိုလမ်းလျှောက်သွားနေတာပါပြီးရင်အဲဒီ Tower မှာတက်မယ်ဆန်းဆက်ကြည့်မယ်မှောင်သွားပြီဆိုရင်ကျွန်တော်နေကင်းဘက်ကရောက်ခဲ့တဲ့ Fremont Street ကိုကျွန်တော်ပြန်သွားမယ်အဲ့ဒီမှာ night life တွေဘယ်လိုရှိလဲဆိုတာသွားကြည့်မယ်ပြီးတော့ stage show တွေလည်းသွားကြည့်မယ်နောက်ဘလော့မှာကျွန်တော် Strat Tower ပေါ်မှာတက်ခဲ့တဲ့ experience တွေပြီးတော့အပေါ်မှာမြင်ရတဲ့ sunset shooting တွေကို share ပေးပါမယ်